Nej, tænde lidt. Det går til at være jætter. Det er jætter. Hvad har I ytteret? God gang bag jer. Der bliver det. Okay, hello, Minglava. Oh, oh, jangan kena naik laut lo, jauh tadi bawa malay. Nelayan kita lihat biar ni aneh mulu, nelayan naik apa? Dah? Oh, malu ya. Hello, Minglava. Okay, Minglanya aja mah, Minglava. Okay, Minglava, Minglava. Okay. Kenal orang ni, jangan lalu di live ko nenek lusa mana sahul ni meli. Nenek ni ngam ni, ko konai konam ni zah. Konai sem ni lusa ni jangan lalu saya. Nenek ni, mian ni, alam song doa orang wan biro, share live, mian we live. Minglava, dia Minglava. Seminilah, nampak dua minilah, bukan? Ekor konai nak konam ni sih, nampak dua minilah tu je, nampak saya. Ha, jisud deh malah, pada sunat dibadi. Okay pa, okay. Hau-hau, mati dah luar, mati dah luar, alam mati dah luar. Eh, tu bawah thalai jat, pasu. Jangan orang ni kau mohon malai di mita tu pun ni luar. Tu bawah thawa. Minglava, Minglava. Minglava, Minglava. Oh, pada usaha apa dia? Minglava, Minglava. Now, dah minit susah mana? Kau naik naik gom ni sih. Okay, alam leja mawadi. Kawan, ni ada dah diri masih jadi. Jangan ruh yang memang nengah na,
တိုင်းနာညီကိုမောင်နှမများအားလုံးเนาะတော်လိုင်းညီကိုမောင်နှမများအားလုံးမင်္ဂလာညချမ်းပါလို့ကျွန်တော်ဒီကနေ့လူဒီမှာလိုက်တက်လာရတဲ့အကြောင်းကတော့ကျွန်တော်တို့ရဲ့ပြည်သူလူထုကိုတင်ပြစရာလေးတွေရှိလို့ပါတင်ပြစရာလေးတွေဆိုတာကလက်ရှိကျွန်တော်တို့မြေပြင်မှာကျုံနေကြနေရတဲ့အခြေအနေလေးတွေနဲ့လိုအပ်ချက်တချို့ပေါ့เนาะအားလုံးကတော့ဒီပြီးသားတွေပါပဲ နိုင်ငံရေးစီးရေးအနေထားတွေပေါ့เนาะအဲအဲ့ဒီကိစ္စလေးတွေပြောဖို့အဓိကကတော့ကျွန်တော်တို့အညာအတွက်ရှေ့လာမဲ့အလားအလာနဲ့အခြေအနေတွေကိုတင်ပြပြီးတော့ကျွန်တော်တို့လူထုတွေရဲ့ပါဝင်မှုကိစ္စလေးတွေအဲကျွန်တော်တို့တောင်းဆိုဖို့ပါပဲเนาะဟုတ်အားလုံးလည်းအသိတဲ့အတိုင်းပဲဒီကနေ့ဆိုရင်ဒါကျွန်တော်တို့နိုင်ငံကိုနှစ်ရှည်လာများလက်နက်ကိုအားကိုးပြီးတော့ အာမနင်းနဲ့အုပ်ချုပ်ခဲ့တဲ့စစ်တပ်ကဒါအခုဆိုရင်တစားတစားပြိုလာပြီးတော့အလုံးစုံပြိုကြတာမယ့်ပြိုကြတော့မယ့်အရေးရောင်နေကျွန်တော်တို့မြင်နေရပြီပေါ့ဗျာဒီစစ်တပ်ကဒီဒိုင်နာတွေဘက်ကတော့ဟာကျန်ကြီးလှုပ်ရှားမှုတွေပေါ့ပြင်းပြထန်ထန်ဒါစစ်တပ်ကိုထိခိုက်ပျက်စီးစေခဲ့ပြီတစားတစားပြိုယွန်းပျက်စီးလာတဲ့စစ်တပ်ဟာမကြတော့ခင်မှာအလုံးစုံ ပြပြတော့မယ်အရေးရောင်လဲဒါကျွန်တော်တို့မြင်နေရပြီပေါ့နော်ဒီစစ်တပ်ကတော့ဒီတဲ့အတိုင်းပဲကျွန်တော်တို့ဒီနိုင်ငံရေးအရာလဲကမ္ဘာနိုင်ငံအများစုရဲ့ချင်ဘက်လို့အပေကံလို့ဖြစ်နေတဲ့ဒီစစ်တပ်ကဒီကနေ့မှာတော့စီရေးရောနိုင်ငံရေးရောအစအစအရာရာမှာတို့ရှုံးနေပြိုလဲပြီးတော့ဒီရှင်းရှင်းပြောရင်ဒီနှစ်ကစစ်တပ်ရဲ့စစ်တပ်ဆိုတာတဲ့ပေါ့နိုင်ငံကို အတင်းအာရမဖိနေအုပ်ချုပ်နေတဲ့တနက်ကန်အစုဖွဲ့ကြီးရဲ့ညီကုန်းတစ်ခုသို့မဟုတ်အမောင်နှစ်ပေါ့သူတို့အတွက်တော့အမောင်နှစ်တစ်ခုဖြစ်တော့မယ်လို့ကျွန်တော်ကတော့ပြောချင်ပါနော်အဲ့ဒီမှာပြောလို့ရလောက်တဲ့အခြေအနေတွေလဲကျွန်တော်တို့2023ရဲ့နောက်ပိုင်းမှာမြင်ခဲ့ရပါနော်သူများအလုံးနဲ့သူများအလုံးနဲ့ဟိုအားရပါရအဲကျွန်တော်တို့ စကားလုံးထုတ်တာတော့မဟုတ်ပါဘူး။ဒိုင်ယနာတွေဘက်မှာဆိုလို့ရှိရင်တကယ်စစ်တပ်ကဘယ်လိုမှစီးရမရှင်နိုင်တော့တာ။လွယ်လွယ်ကူကူလေးနဲ့ကိုပဲမင်းတဲ့ပိုင်နာရီပိုင်ရက်ပိုင်အတော့မှာတယ်သူတို့ရဲ့အထင်ကစခန်းတွေကိုဆုတ်ခွာပြီးတော့ပြည်သူလက်ကိုပေးအပ်လိုက်ရတဲ့အနေထားတွေဖြစ်လာနေ။နော်အဲ့ဒီလိုတစားတစားပြိုလဲရာကနေအလုံးစုံပြိုလဲတော့မဲ့စစ်တပ်ကိုကျွန်တော်တို့ဟိုနိုင်ငံမှာရှိ
ဒီလက်နက်အတိုင်းပြေပေါ်မှာနှစ်ရှည်လာမြအတင်းအာရမဖိနေအုပ်ချုပ်ခဲ့တဲ့လက်စစ်တပ်ရဲ့ဒီကုန်းဖြစ်တော်မယ်လို့ကျွန်တော်ကတော့ဒေဂျာပေါ့ပြောလို့ပါတခြားပြောနေကြတာတွေလည်းရှိတယ်ကျွန်တော်တို့လည်းဒါရှေ့မှာတော့ဒီလိုမျိုးပဲဒီစစ်တပ်ပြောလဲသွားပြီးတော့ကျွန်တော်တို့ပြည်သူတွေလွတ်မြောက်မဲ့ဘဝကိုမျှော်လင့်နေတာတွေရှိတယ်ဒါပေမဲ့ဘယ်နှစ်ဘယ်လဆိုတာတွေကျွန်တော်တို့မပြောန
ဒီအချိန်လောက်တော့လမ်းရေးပြီးမတယ်လာလာမေးအားလုံးကများများညီပြီးတော့များများပါဝင်တော့များများပြီးလိုက်မယ်ဆိုတာပဲပြောခဲ့တယ်တင်ချာနေရအကျွန်တော်မတွက်တတ်ဘူးဒါပေမဲ့လက်ရှိနိုင်ငံရေးအခြေအနေတွေအရွေတွေကိုတွက်တယ်ဆိုပေမဲ့လည်းဒီအရွေတွေပေါ်မှာကျွန်တော်တို့ထင်မှတ်ထားတဲ့အားထုတ်မှုတွေထင်မှတ်ထားတဲ့ဒီဘယ်လိုပြောမလဲခြေလှမ်းရိုးရိုးမှုတွေအဲ့ဒီအပေါ်မှာဒီပြီးတော့ကျွန်တော်တို့ခံမှန်းမှုတ
ပြည်သူလူထုတွေเนาะနောက်ပိုင်းမှာတကယ်ကိုပဲဟိုကမ္ဘာနေရာအသီးသီးမှာရောက်နေကြတဲ့ကိုတိုင်းပြည်ကိုပြန်ညင်ကြတဲ့တိုင်းအနာကြီးကိုမောင်းတို့မှားတွေလဲအားလုံးတိုင်းပြည်ကြီးတွေကိုပြန်လာကျွန်တော်တို့အောင်ပွဲတွေပျော်ပွဲရှင်ပွဲတွေကျင်းပါကြမေးရှုမေးပန်းနေနဲ့เนาะကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူတွေရဲ့ဒါလွတ်လပ်ရေးအောင်ပွဲအစ်အမှန်ကိုဒီ 2024
အချတိုင်းရင်သားတွေအတွက်ကတော့နှစ်ရှည်လာမြပြင်ဆင်ထားတဲ့အင်အားတွေနဲ့သူတို့ကဒီကနေ့လုံမလားမနက်ဖြန်လုံမလားစည်ရေးအရနော်ဟိုအခြေအနေကိုစောင့်ကြည့်ပြင်ဆင်တာကလွဲလို့အရေးပေါ်လှူရှားရမယ်ဆိုရင်လည်းဘယ်အချိန်မှာပဲထလှူရှားရှာသူတို့ဘက်ကတော့အင်အားတွေကဟိုဆယ်စုနှစ်ချီပြင်ဆင်ထားတော့အရန်နဲ့ဖြစ်နေပြီကျွန်တော်တို့အညာကတော့အင်အားအဖြစ်ရလက်အုံးမယ်လို့ကျွန်တော်တို့ယုံကြည်တယ်ပေါ့အ
ပုံမှန်လည်းလည်းပြောရလိမ့်မယ်ငွေကြေးနဲ့လည်းနဲ့ခေရင်အားနဲ့တတ်သေးတယ်ရဲရဲမှုတွေကျွန်တော်တို့အညာအားမနေပါဘူးဘာဖြစ်လို့လဲဆိုတော့ပြန်ကြည့်မယ်ဆိုလို့ရှင်ဒီ2020ဒီမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပေါ့နောက်ခါတိုင်းလိုပဲလူလူအောင်ကြအောင်ကြမှုတွေဖြစ်တယ်ဒါပေမဲ့ဒီမှာတော့2020ရဲ့ဒီအာဏာသိမ်းပြီးနောက်လူလူအောင်ကြမှုအလွန်မှာဘယ်လိုမှထင်မှမထားတဲ့အညာရဲ့ တိုက်ခွက်ကစစ်တပ်ကိုဖျော်ဖျဲအလဲလဲအပြိုပြိုနဲ့အော်ကြီးကြီးမားမားကိုအခက်အခဲဖြစ်စေခဲ့တာအဲ့ဒါအညာသားတွေမှာနော်ငွေကြေးမွဲတယ်လက်နက်ခဲရန်အင်အားမွဲပြီမဲ့တတ်တည်တယ်မမွဲဘူးတတ်တည်တယ်မနေဘူးဆိုတဲ့အခြေအနေကိုကျွန်တော်ပြောပြတာပါနော်အညာကဟန်ချက်ညီဖို့ကျွန်တော်တို့ငွေကြေးတော့လက်နက်ခဲရန်တို့တော့ဖြစ်ရလဲအောင်မယ်ရဲရင်မှုတွေနော်တတ်တည်တွေတော့မနေပါဘူးနော်အဲ့မှာပြောခဲ့တ
the get so wawa, tea guy say get it. Piu pia, lele, piu piu, she say get it. Canado, digging him out, a charge in it in a nice him as solution of daddy will make him make on many lame. Eddie, and ya daddy, no general, yea, yea, one one. Machine sheet on a yaya lana swept it type well when get up. And they tama, sit there a cuggle. Nishi lam ya, says who need the cheap beat up. A queen is sounded a dying idiot, but the get a chapsy get. It is yalla ganatona said doma, ball I get it. Gila, general meow by, no? Or kitchen buddy. Now go get water on. Sather chamber, no, now kay and buddy. It is on where he got. General and yaladi at Bissamunia. Makimulu, your alley. No. Makimusu and Yama, she seemed your end. I died well on my go back and yaladi bag it out of sheep. Yaladi, oh, did you just see get out of the sheet, eh? Hey, did. ตามยောက်ไปยောက်ไปอ๋อบวยดิมาส่วนเรามาเราดาบีเอ็นไอก็เยบ่เตยောက်บ่นาวไอ้บีบีอันลีเด้มายောက်นี่แหละเราบีเอ็นไอเยโอรงอ่ะดิอะคูรอบีเอ็นไออะผิดเนี่ยปูป้องล่ะแต่ตัดพั่วดิเราบีบีอันลีเด้มาตะควะตะควะซาแล้วเออชื่อดิบ่เนาะไอ้ตะควะตะควะซาเนี่ยเลี้ยวดาเราดีตะหลอดดิเราที่บักก็อัญญาตาเราบีเอ็นไอเนี่ยเสร็จๆเนี่ยอนิทาเลยงาหยอกเราอัญญาตาดิตามยောက်ไปนี่เนาะ 3 ဘွယ်နဲ့အတူဒါမြို့သိမ်းတိုက်ပွဲတွေဆင်နွှဲတဲ့အထက်မှာတက်တက်တွေဘဝတွေထည့်ပြီးစတေးလိုက်ရနော်ပြောချင်တာကအဲ့ဒီအောင်မြင်မှုရလာတိုင်းမှာကျွန်တော်တို့အညာသားတွေရဲ့ကြိုးစားအားထုတ်မှုပါတယ်လူအားဖြင့်လည်းပါတယ်အခြေအနေအားဖြင့်လည်းပါတယ်လို့ကျွန်တော်ပြောချင်တယ်ဒီမှာဒီအခြေအနေမှာတခုတော့ရှိတယ်ကျွန်တော်တို့ တချို့ပေါ့နော်တချို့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 တွေပေါ့နော်နိုင်ရှင်မှုအမှားတွေနဲ့ဒီအညာရဲ့စူးစမ်းအားထုတ်မှုကိုအမလို့အမရဖြစ်တာပုတ်ခတ်လောင်ပြောင်းတာတွေအဲ့လိုမျိုးတွေကြုံရတယ်အဲ့ဒါကစော်ကားသလိုဖြစ်စေတယ်တကယ်ပြောတာအဲ့ဒီအခြေအနေတွေကိုကြည့်ပြီးတော့အာတိုင်းရင်းသားတွေဘက်မှာဘာသာမှမကြားရဘူးဟိုမှာလှုပ်သွားကြတာကြည့်နော်ဘယ်လောက်အောင်မြင်မှုတွေဘယ်နေရအတွန်းဘယ်နှလအတွန်းဘယ်စကန်းတွေကိုဘယ်
ကျွန်တော်တို့အညာကိုနိုင်ရှင်ပြီးတော့အားမလို့အားမရဖြစ်တာပုတ်ခတ်လောင်ပြောင်းတာရှိတယ်အဲ့ဒါကအညာမှာမရှိမရှိမနဲ့အသက်သွေးချွေးတွေကိုပေးဆက်လိုက်ရတဲ့ရဲဘော်တွေကိုဆိုကားတယ်လို့လဲဖြစ်စီနော်အဲ့ဒီအောင်မြင်မှုတွေကစစ်ကောင်စီကိုမထင်မဖင်းနဲ့အခက်အခဲတွေဖြစ်စေခဲ့တဲ့အညာသားတွေရဲ့စူးစမ်းအားထုတ်မှုကနေဆက်ဆက်ပါတယ်အဲ့ဒါကိုတော့ကျွန်တော်ပြပြသားတာပြောလို့တယ်ကျွန်တော်တို့
ကျွန်တော်ပြောလို့တာကအဲ့ဒီမှာမတင်လျော်တဲ့ဒီနိုင်ရှင်မှုမျိုးနဲ့နိုင်ရှင်သုံးတတ်တာတွေကိုကျွန်တော်တို့မဖြစ်စေခြင်းဘူးပေါ့နော်ကျွန်တော်တို့အညာသားတွေက
ดูๆยงจีหมู่ตะพั่วว่าเปล่าสู่ตองขันเนี่ยเอาลงจ่ายอ่ะไอ้นี่เปล่าสู่หมู่ไอ้นี่ตองขันหมู่กันนี่ปิ๊ดไต่จ่าตัวได้ทีนี้ไอ้นี่หลุดไอ้นี่หลุดตองสู่หมู่กันนี่ปิ๊ดอ๋อ ยาสีลาเนี่ยทอดบ้านนี่เนี่ยจันโอรุอาชีพสับปีดอลันยี่คีกูเช่าเขยจ่ายนะแต่เมื่อจันโอรุอันยาตาดีกาที่ทอดบ้านนี่กูมีอบิได้บัวเงินเงินจ่าละดีกูยิ้มหูเลยดีเงินเจี๊ยดีกูมีอบิได้บัวเงินเงินจ่าละโลเมจันโอลามีเสียงเบียวจันเนี่ยลุยเราไม่ดีจันโอเอานี่กูมีอบิได้บัวเงินเงินละไม่หูเนาะไม่ใช่สีลาเนี่ยโลเมจันโอรุเสียงเบียวเลยจันอาลงดูปีดูเรียนยี่ละเฮยี่เดเฮยี่เดเฮยสบีไว้ออนี่เลยลุยอาลงนั่นยี่ แต่เราเลยมาจะเอาลูกเจ้าเทียนท่าละแต่เราเลยเอ็นอาร์เลยมาโกมูลูกเจ้าเทียนท่าละบ่เนาะอารมณ์วันบิดอ่ะย่าเอ็นอาร์ไม่ย่าเอ็นชะเนาะอารมณ์อาณาบิดูอาณาบิดูเปลี่ยนไปดูบิดูเรียนยี่ละเฮยี่เดเฮยี่เดเฮยสบีโอเคจ้าเลยดูดีละแต่แกยี่ไม่สู้ลูกเช่นเจ้าเราเอ็งเรามาจะเอาเอ็งเรามาเป็นบ้านบุเอ็งเราเลยแต่ซาตาเปลี่ยนไปกูยี่เดียวต้องการเนี่ยจะมาลูบูลูกเจ้าเทียนเงี้ยเอ็งเราจะมาสิสิละสวยทั่วไปละเจ้าเราเด
ကျွန်တော်တို့အားနေခဲ့တယ်ဒါကျွန်တော်ပြည်သူကိုစော်ကားလာမှာပါဘူးဒီဟာကိုတော့ဟိုမညီညွတ်လိုအပ်ချက်ရှိနေတာကိုမလိုအပ်ပါဘူးလို့ပြောနေရင်လည်းမလိုအပ်ဖို့ထင်ပြီးတော့ဒီလောက်နေတယ်ရတန့်ခြင်းနေလိမ့်မယ်တကယ်လိုအပ်သေးတယ်ကျွန်တော်တို့ပြည်သူတွေညီညွတ်ဖို့လိုအပ်ပါလိမ့်တယ်နော်အဲ့လိုအဲ့ဒီလိုညီညွတ်မှုအားနေလို့လည်းတကယ်ကျွန်တော်တို့အပြစ်ပြောတွက်ကနေတာမဟုတ်ပါဘူး เนาะบ่าတော့บ่าสิจินาบ่อารมณ์บ่าเห็นเนี่ยเนี่ยเปียကျွန်တော်တို့ကျွန်တော်တို့ဘယ်သူ့ဘုံမှာမတွက်ကဒါကျွန်တော်တို့ရှိတဲ့မိသားစုတွေเนาะဘဝတွေကျွန်တော်တို့ရဲ့အိမ်မက်တွေကိုပြစ်ပြီးတော့ကျွန်တော်တို့ထွက်လာပြီဒီဒေါ်လာရေးလမ်းကိုဖောက်ကြတာပါเนาะ 2021 เนาะဒီကနေ့တိုင်းရင်းသားတွေအောင်မြင်တယ်ဆိုတာအဲဒီကျွန်တော်တို့အညာသားတွေရဲ့ဒီပိဿံမှုအကျိုးရလဒ်တွေလည်းဆက်ဆက်ပါတယ်เนาะအဲ့ဒီမှာတခုပြောလို့တာကကျွန်တော်တို့အညာသားတွေအစင်းရဲသားတွေဗျငွေကြေးစင်းရဲတယ်လက်နက်စင်းရဲတယ်เนาะရဲရဲမှုနဲ့ဒီတိုင်းပြည်ကိုချစ်တဲ့အချစ်တွေမေတ္တာတရားတွေအသိဉာဏ်တွေမစင်းရဲလို့ကျွန်တော်တို့တိုက်ပွဲဝင်ကြပါမယ်လက်နက်အားဖြင့် ငွေကြေးအပြင်ဆင်းရဲပါတယ်အဲ့တော့ဒီဆင်းရဲသားတွေကပေါက်ပြားတို့လေးပခုံးမော်ထမ်းပြီးတော့ဖောက်တဲ့လမ်းကိုတထေးတယောက်ကလမ်းကြုံလို့ဘဟုနဲ့ကုတ်ပြီးတော့ခင်းပေးသွားတဲ့လမ်းနဲ့တော့နှမ်းရှင်ပြီးတော့မလောင်ပြောင်သေးခြင်းပါဘူးเนาะကျွန်တော်တို့မှာအားဆိုင်ရတာချင်းပေးဆက်ရတာချင်းမတူပါဘူးကျွန်တော်တို့ပေါက်ပြားတို့လေးပခုံးထမ်းပြီးဖောက်တဲ့လမ်းကကျွန်တော်တို့ဘဝတွေကျွန်တော်တို့သွေးတွေကျွ
amlo amia pita. The chua adinya never has one, poker long yonari. No, the chain out chain idio, my nice emu, poker gen nice in it, poor digen nice in it. Dime any nice emu nakuma. A chain is in term a nice emu and yaw poker long yonari jong yonida. Seeing it, I got bobyado, but con time be poppy, they learn it. The tea I lunch on loop, but who ne cope with what a bamana, it I would a nice emu beetle, a term a dejazi lubia. No, I little. เมตตาแยกขันธ์เนาะကျွန်တော်တို့လမ်းလဲမဆုံးသေးဘူးလမ်းလဲမပောက်သေးဘူးဆက်ပြီးတော့ဖောက်ကြရလဲအောင်မယ်ကျွန်တော်တို့အညာသားတွေမဆုံးမတွန့်ဆက်ပြီးကြိုးစားမှာပါတစ်ချိန်တုန်းကစစ်ခွေးသိန်းကြီးစကိုင်းတိုင်းလို့ခေါ်ခဲ့ရတဲ့အချိန်ကကြတော့ဟာမင်းတို့တွေကလမ်းနဲ့တွေကင်ထားပြီးဘသူတွေပါလုံနေတယ်လဲဆိုပြီးတော့ကျွန်တော်တို့ပြည်သူတွေပဲအချိန်တွေကိုမကြည့်ဘူးအချိန်တွေကိုမသိဘူးဘာကြောင့်စောင့
down so get up, no, editing other general, and ya that's a gang daddy. No, no, demas a gang, Magui, Nessazani, the chin, Menda, Sather Pimbo. Divama, a low look at Jarabi. Not on the set the gun, not on the set nitty, Gamaru and Yarari will let go the beige jar. General Kanakana Biore, General and Yarari Ale Dilla,
ခင်ဗျားတို့ရဲ့လက်ခုပ်တန်းတွေကိုတာယာလို့တော့မဟုတ်ပြီမဲ့အဲ့ဒီလက်ခုပ်တန်းတွေနဲ့ကျွန်တော်တို့ဟိုရှေ့မှာကျွန်တော်တို့အလုပ်လုပ်ခဲ့ကြတယ်ပျော်ပျော်ကြီးတည်ခဲ့ကြတယ်ပျော်ပျော်ကြီးကိုလက်အင်္ကာတွေကျွန်တော်တို့ဘယ်လိုပြောမလဲရင်းနှီးခဲ့ကြတယ်ပေါ့နော်ကျွန်တော်ခဏခဏပြောပြတယ်ဘာလဲဆိုတော့ခြွေပူသားခြွေပူသားဆိုလို့ဒါထိုးနေရတာအင်းလက်ဝဲကြိုးဝိုင်းမှာဆင်း
ตะเกยเนี่ยเอาไดมอนด์พี่တော့เม้นแต่ทูกว่าป่ะเนาะไอ้นี่มาซีเย็นเบ้พี่ตัดทูเลยซีเย็นเบ้တော့เป้นำแม่บลูยี้มาแล้วสรชวยปูด้าหลุดาจี้ไล่บาบะป่ะชวยปูก็ตัดละล่ะสรไอ้นี่มาเล่เวทูจ้ะတော့ไอ้สารไม่จี้หลุดาตัดทูอ่ะล่ะกูตะเกยด้านเนาะเล่เวทูได้หลุดแล้วบ่ทูไหนหลุดแล้วบ่ฮู้เนาะดีมาซ้าปูตอกปูไอ้ตัวอะคักแค้โหเผ่ชิ้นหมู่อย่างหมู่หลุดาตัดทูอ่ะไอ้มามาทูได้တော့ขันยะขันยะတော့ซีเย็
ဒီတဲ့မောကြီးမြုပ်နေတာဒီတဲ့မောကြီးပေါက်နေတာကိုတိပါလျက်နဲ့ ဒီသင်းမောကြီးမြုပ်နေတာဒီသင်းမောကြီးပေါက်နေတာကိုတိပါလျက်နဲ့နောက်ဆုံးအဆင့်ဒီသင်းမောမြုပ်သွားမယ်ဆိုရင်တောင်မှအခြားသူတွေပဲကန့်တက်ပါတယ်ငါတို့တွေကဒီသင်းမောကြီးကိုအတက်နိုင်ဆုံးအချိန်ဆွဲပြီးထိန်းထားကြမယ်မဖာနိုင်ရင်တောင်မှအတက်နိုင်ဆုံးဒီသင်းမောကြီးကိုပေါက်နေတဲ့နေရာတွေကိုဖာပြီးတော့ဒီသင်းမောကပေါ်ကခရီးတယ်တွေကိုကန့်တက်နိုင်အောင်လုပ်ပေးမယ်ဆိုတဲ့စိတ်နဲ့မနိုင်ရင်တ
ကျွန်တော်တို့ဒီနိုင်ငံရေးလိုင်းကျန်လေကျန်ထဲမှာကျွန်တော်တို့မျောနေတာအဲ့ဒါလေးကိုတော့ခင်ဗျားတို့စာနာနားလေကြစေခြင်းနဲ့เนาะအညာသားတွေရဲ့တစ်ချိန်ကပေးဆက်မှုတွေကိုခင်ဗျားတို့လောင်ပြောင်မိနေကြတာတွေကျွန်တော်အဲ့ဒါလေးတွေကြားနေရကျွန်တော်တို့အခုလုပ်နေတာကဒေါ်လာရေးပါစစ်ပွဲတည်တံမဟုတ်ပါဘူး တနတ်ကိုတနတ်နဲ့ဒေါ်လာရရတယ်ဘဇက်ကိုဘဇက်နဲ့ဒေါ်လာရတယ်လူကိုလူနဲ့ဒေါ်လာရတယ်မူကိုမူနဲ့ဒေါ်လာရတယ်တနတ်တန်နေကြီးတဲ့နားထောင်ခြင်းလို့လည်းမရပါဘူးအသိပညာတွေအတွေးခေါ်တွေအတွက်ကျွန်တော်တို့ဘဇက်တန်နေလည်းများတို့စိတ်ရှိပြီးနားထောင်ပေးရပါလိမ့်ဒါကြောင့်အညာသားတွေတနတ်ကိုကြည်ဖြည့်စရာမရှိတဲ့အခါဘဇက်နဲ့ကျွန်တော်တို့တိုက်ကြပါတယ်အဲ့ဒါကိုလည်းနားလည်ပေးပါနော်ခင်
ဒီကနေ့ဘာလာပြီဘမအကိုအညာကကိုစားပြုတ်ပြီးတော့ပါလာခဲ့ကြတယ်နှစ်ထောင်၂၀ရဲ့တမိုင်းကမဝေးသေးပါဘူးအဲ့ဒါကြီးကိုမမေ့ကြပါသေးနဲ့ ကျွန်တော်တို့အညာသားတွေကိုမလောင်ပြောင်နေအောင်အထင်မသေးနေအောင်မရတော့2021မှာဝေးသေးဘူးနောက်လေးနည်းနည်းပြန်လှည့်ကြည့်လိုက်ဒီကနေ့ဒီအောင်မြင်မှုတွေကကျွန်တော်တို့အတွက်ဝမ်းသာစရာပါပြည်သူတိုင်းရင်းသားတွေဘက်ကအောင်မြင်မှုတွေကကျွန်တော်တို့ပြည်သူတွေအတွက်ဝမ်းသာစရာပါ ဒါပေမဲ့အဲ့ဒီတိုင်းရင်းသားတွေအချက်ယူနိုင်အောင်စစ်ကောင်စီကိုအခက်ဖြစ်အောင်လုပ်ပေးခဲ့တယ်ကျွန်တော်တို့အညာသားတွေအတွက်ကတော့ဂုံယူစရာပါသူတို့တိုက်ပွဲတွေအောင်မြင်တာလဲကျွန်တော်တို့ဂုံယူတယ်သူတို့အတွက်လဲဂုံယူတယ်ကျွန်တော်တို့ကိုကျွန်တော်တို့အတွက်လဲဂုံယူတယ်အဲ့ဒါအချောင်ဝင်ပြီးတော့ကျွန်တော်တို့ကြွားလုံးထုတ်တာမဟုတ်ဘူးအချောင်ဝင်ပြီးတော့မစားရဝါကမန်းပြောတာမဟုတ်ကျွန်တော်တို့အချ
ကျွန်တော်တို့ကအချက်ကြကြလှောက်ရှားနိုင်အောင်စစ်ကောင်းဒီကိုကျွန်တော်တို့ကအခက်လာလာတွေပေးခဲ့ရတယ်အညာသားတွေမို့လို့ကျွန်တော်တို့ဂုံယူတယ်ပြောတာပါအဲ့ဒါလေးကိုလည်းကျွန်တော်တို့ပြည်သူတွေဟောနားမဝေးစေခြင်းเนาะဒီမှာဘာလို့လဲဆိုတော့ဒီမှာအခြားအခြေအနေတွေကိုနိုင်ရှင်ကြမယ်လူကိုလူချင်းနိုင်ရှင်မယ်အော်
အဖွဲ့အစည်းကိုအဖွဲ့အစည်းချင်းနိုင်ရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခြေအနေချင်းလက်ထက်နိုင်ရှင်မှာလို့ကျွန်တော်ရှေ့ရပြောခဲ့တယ်နော်လူချင်းလက်နိုင်ရှင်မှာအဖွဲ့အစည်းချင်းလက်နိုင်ရှင်မှာအဲ့ဒီနှစ်ခုလုံးကိုတော့အခြေအနေကိုထည့်ပြီးတော့နိုင်ရှင်သုံးသက်ပါအဲ့ဒီမှာအခြေအနေချင်းနိုင်ရှင်သုံးသက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အညာကရှင်းရှင်းပြောရရင်ဘာမှမရှိဘဲနဲ့ထလော
ตะละตะไปปวยพอส่งลงไม่ลောက်ป่าวจนเราเอ้าโหตะคากูท่าน่ะเนี่ยตะไปปวยเตียเราเหมี่ยวเล่นโหลแล้วไม่อยากป่าวเอ้าล่ะนี่แหละติเตจินมาจนเรามาณีเซนวนนี่แหละอควรนี่แหละไม่ใช่ป่าวอลุงเวตะคูเนี่ยตั้วอ่ะไอ้นี่มาต้ายยินหน้าเนี่ยเสื้อสุนี่ดิฉีบิเปลี่ยนเส้นท่าจ้ะละหน่ะงวยจี้จนเรามาเตียตองเปลี่ยนเส้นวนไม่อยากไล่ เสด็จกะอาณาถะเต็งเนี่ยเราเย็นๆเจ๊ๆตองสุสันนาปะเลยไม่อยากหรอกชื่อดาซวยถั่วเล่นน่ะเลิกพี่แล้วไต่ปวยဝင်จ้ะเรามาเตยัสสาตองมาเปลี่ยนส่วนกวนไม่อยากเกเตบาเราสาบาไปสู่กระเดะกะอจุ้ยเนี่ยสาเกเดดอลลาร์เยบาดิกะนี้แหละเราอจุ้ยดิตะบงตะคองเนี่ยมันลุกจะเตบูล่ะไม่ลุกจะเลยปูดาปูล่ะตุ๊ญ้าดิไต่เนบิสะคั้นดิเต็งเนบิหาเต็งญินาบ่เราเล่นเล็ดดิมายาหลุดาใบแม้เราเปล่าตะโลเว အခြေအနေတွေကိုပြန်နှိုင်းရှင်းမအောင်ဗျစကန်းသိန်းနဲ့ဆိုတာကတိုင်းနာတွေတော့ကကြီးတောင်းကနန်းလည်းမပူရဘူးသိန်းကနန်းလည်းမပူရဘူးစကန်းသိန်းဖို့လက်နက်ကြီးကြီးလက်နက်ငယ်ကြီးနေပညာပိုင်းဆိုင်ရာဒရုန်းတွေနောက်နှစ်ရှည်လာမြောက်စုဖွဲ့ပြင်ဆင်ထားတဲ့တက်နှစ်ရှည်လာမြောက်အတွေ့အကြုံတွေအဲ့ဒါတွေကသူတို့ကလွယ်လွယ်လေးပေါင်းစပ်ပြီးတော့အလုပ်လုပ်လိုက်လို့ရတယ်ကျွန်တော်တို့မှာအဲ့ဒါတွ
ကျွန်တော်ပြောခဲ့တဲ့အချိန်တော့ကျွန်တော်ကိုကိုကိုဂုံယူပြောတာမဟုတ်ပါဘူးစစ်ကောင်စီကနဂမောက်တီတောင်မှနဂမောက်တီလို့အခေါ်မခံရဲလောက်အောင်ကျွန်တော်တို့လုပ်ခဲ့ကြတာအဲ့ဒီတုန်းကလုပ်ခဲ့တယ်ဒီကနေ့မလုပ်တော့ဘူးလို့ပြောနေတယ်လူတွေရှိတယ်ဒီကနေ့ဘိုးလုပ်တာပေါ့ဗျအဲ့ဒီတုန်းကကျွန်တော်ကစစ်ကြောင်းကိုလာရင်လူမီးနဲ့မိုင်းနဲ့လောက်ခွဲရတာအခုဆိုရင်သူတို့စခန်းတွေပြူရွာတွ
The chu gai sa de ya lai mo ma bo bo tin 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 bo ma lou chin ni da yo khak khe de da yo yan du ko twa bi swa de lo phit ma zo lo yo naw de khu a tin ne de tin ja le o su pwe phet si khan lai ya ai de tin ni lai mo yaw ma law pi an na ya a lou ma lou ba bu lo pon bo aw lou ni de lu de chaung de tin pyaw twa la le shi chan lo a bo lou ni ba ho du mi ne dong ga de bo lou nai ne no ti da de a che chan lo pyu sa khan ni Kamaru Kanakana Bioni the Belemu near abuse a candy, don't you natural? General a genuine gaga one pet cigarette up. Sick on the alley, Johnny, my Danjaga garden, a la apshi allow, General Dikere, a kuzu in a bia dainty at you are a shubu cane, shubu nerema shiba. Da, the dagan a diva. Now Dianari Bamati, General Bullo Peter, Dianari in a do. No, Sakandi on Bury, General and Yadari. General Usan Mune, General Auga, General Ninga Jebori, Dibo went Hajawa. ela jano ro bo bi lout tha da no kuna byo de lo kemya lo a the tiao ga ba ho ne kou bi khin bi twa de lan ne sin ya da ga twi de chwi de jin bi do pao pya do le than bi phao bi tha de lan go nai shin bi a me ya phit ni lo jano byo me jano ro lat nat so da ga a cha tai yin da ri ya khin mi lat nat de no sa yong do lat nat de ne tai pwe wan ya da jano ro a nya da ri ya khu chain thi tu mi de mai ni tu mi ma ho thi tai mai ni go a ko ni ya da No, let low beyond in it, let not giddy, Ago Niaro. Elaria below and near she lesura, low hure lurima did. Lena Zuraga Jandu will be put, Dillo de Gurango and near Kimbo, Sanita Jap. Send that little a don't you be gamma, diabuema, and near Kima dona. General and Yalaria Elo Masanda Naimu. Dilenaga dillo billo yare, so in Codua and near Kenalama Kenalama deal. Jandu Jabu ya dot. The cardian pitching a pickwas will be the coat that goes a day beat up. General Lena Gide, Jacaja, and mine a quajar, Miao Jamabe. Homa, a digan bonguere, so there's a garri, a Miao Jaga Bumabo. Bigger a kick alarm. Digging a general and yadari, a day can die well when it. A day can mine quare, a day can Lena Gide.
ခါတရားလက်နဲ့ကြည့်ပြတာဟိုဘက်ကဘယ်နှစ်ယောက်ကြာမှမသိဘူးဒီဘက်ကသုံးယောက်လောက်ကြာသွားပြီပြတ်တယ်နာအဲ့ဒီပြတ်တယ်လူတွေအသက်မရှိတော့ဘူးဘိုးမလက်နဲ့ကြည့်၄-၅၀လုံးလောက်ပြတ်ပြီးလို့ရှိရင်ပြောင်းသွားပူလာပြီးတော့လက်လုံးလှုပ်ထားတဲ့ပြောင်းနေစနစ်တကျစမ်းသက်ပြီးတော့အန်ရဲ့ကင်းမှာသုံးဆွဲရတာမျိုးမဟုတ်တဲ့အတွက်စမ်းသက်ရင်သုံးရတော့အဲ့ဒီစမ်းသက်တာအသက်တွေဘဝတွေ
Sadian, anyhow, had I look jarry day. Who bagger of Blauja, Mamma de Usiae, General Rudy Bagger, or Choyo Jadu, I was with the Lube. Yea. Elomuri, she, the Camaro Madeu, General and Yadari, Camaro Bidure. No, Gamma, Dunnimo, did them all bow you, a Dunnagian Panija, the Lumio Lonija. And Yadari, Paul Quill, I did my name. Camaro Dijan, my dealing. Or General the Gabio, I yined the wine, or Camaro, General, and Yah, don't the Gamma Luba. Shine the wine up. Or General, or Yanet, so in Le Conloba, no. Or General Bidu, Dijan, my dealing. General and Yadari, Paul Quill, I did my name. And Yadari, a cool letting got it by. Let the badware, cheat out the badware. And Yadari, Bilo like the Lena G, do meet it, Emma. And Yadari, a cool letting got it, a do it, Dari. Ella in a tebby, Paul Quayade, Lobio and Lomemetemu. Ella jar of the churri, Dijema, delay. Tajo, and Yago Maso Gajavan. No. Yadia Shido, and Ya, Yadia Shido, and Yagam, bad the Upinity. Kunaga Biodalo. Second year, legend Yainene and the Italian, Hajanin, your type well one book. General and Yago, Gubijabao. General down so bad. Camaro Beza Gans and the Apshe be the General Ruga di Dolan Ego. Sabichi da Jayam. Babio de Zil. Oh. Era Leo. Nale Bezima. No. Aku. Any mining dema, and Yadari, a gula ingari, or tebby pauk wegera. Lena Gide do midi dema, and Yadari, a gula ingari, do dari, or tebby pauk web, you look at it. A juza dia sick within ya is a kind dying look, cogate. Sick on ye, matem madde and the etaja. Pio Pier, a lele, a quick web, chicka yara, a canyado mammy. General be do the along the dia beja. Eddie cut keo, you beat up. General Diana, ye nounty. No, sick on ye, a cat the rudy, a chest will beat up. Not in a town, a set doma. The type well when a jar. The rudy had been seen Jay Male, Dilobe. The churi book at Long Yongera, the sheet. The churi out of Nale, Amalu, Ame, Apillo, and Yago, the Nalu, and Yago, Gojensalo, Tajo Abibo, Donsu Jara, Shibi, me. The two are seeing and a chinigo, Madi, Boka Lambion Mijara, the sheet. Lavia Medicinilla, and Yago, Boka Lambion Jara, the sheet. Lujin Nicene, Poesijan Nicene, Tavimedro, Chinijin, Tedon Nicene, Yakoma, Madijara, the sheet. Eddie Chinima, Balu, Ali, the Lesurago, Madu. Lojava, Lojava, and Yadario, Kaiman in it. And Yadaria, Camaro, Kailosh, and Labia Malomu, Manera Matin, and at that die. They go Nyarari, and Yaji. No. Kaina, kind be dog. Mabebu solution, Shida, Lena, Tebby, Pauqueja, Editema, at that de Boari, Badwadalu. And Yadario, Yadu Yanam, Lueja, which are not in it. Daddy can eat, the gay sally, Bioyema. No. General Sidaidama, and I'm near Lubari. Canakana, Biobjede. Sit down, my aunt near Louis. The Yaga Ludu in A. The Yaga Lena Kayan. Ludu Male General, as you do is she. Senator, I'm being seen at Lena Male, as you do it, count and Lena de Pieden, that's in yard. Eddie Naku, Bouncer Nima. Sebuezura. General Ombuezura, General Lateo Yaulam. Eddie in Aunt Nayer Adra. General Biduri Baga and Yago Pibi Java. In a town, the Selima, second year legend, Yanine, a chinidigo, a child dying out in a needle, General Anyale, Hanjanin, you bow and die well, Wenjin, Eddie, do a general room, a low, a chatty, she de. No, she shame doing, and I don't, General, a child poor Zidigule, Camaro, Niza, Kunijava, General Biduri, and in it. General B and I, and Ninele, B and I, Bama, Malo Pula, Malo Pula, Manager, a she de. The two are you a genet, Malo Pulo town, the hint on Pau Delivery, she. She might be okay, the Naga, Bedoma, General Bidung with Alagama Saba. No, General Sheet, I was in be type wearing at a diganile, General Gong on the optionilo, type wear them, Yibima. She ran him a light over me. General Dibuenati, a mere and got light bar, a yeji that Dibuenima. Sagabio, the Ashida chain, let Biore.
Nagara, present at Dolandi, I see the chain at Dolamare, the Nana Dolandi, I see the chain, General Manaba with Dolamar. Time at General Dolan, you got General Kanakana, the other Louis, Madeamuri or Dolan Napchete, General Gonsia, Madeamuri or Chuchabido. No, General Running and Dari, Democracy, a ye, no Dandunimia, a ye, no. Go by Biatangoni, Saturday, Diana Alon yet. I'm your Dandunigoni, what I boy when I, the Amya Damu, what I boy when I pity a door. Erad in a sentient by Pinny, the Mia would a general die. Dolan ne kajai, when you in Jazzy Jimma. No, Ella Lille, our tape, Biojima, no? General Akuso Lochin, da. General Sangam Uni Sangam Uni. Ah, Sangam Uni, my gal, Sashim Unila. Da General B and I, Alone Lady Jama, the two, Poesi the coup, or Ubamaho, Papua and Yapuez will be all Mount Yupu and Mounty Puet. Poor Lidio, Camiano, General Bidure, Ludan Bijai. A chap where you, the sail out Ludan be like Dana, General Puet, they allow Ludan be like Dana. Genoma, eating we go. Don't swear at Bonania, Maduva, General Biobiam. The two poetry are Munet the Kurema, ma. Munet the Kurema, she the gown in it, and Yaji de Gama, the Kua. General Gaja or gown in the Kur every man, Munet and Yaji will change at Tayara. A General Dima, General B and I solution, BBDF don't got a Belene, Nizaya, Mu Lady Lope, MRDA Majaro. Say Mune Lau Nene Mialavi, a coo general drudgy, then, no, general dima. Piana is sure, causing Ogu, Camaro, dainty allure, Nazi allure, the cellure, a chap wearing a manisha money, general a miaji eating wego, changer, don't you ever. General Puerema, belay, miai, pop, she is a jew, miang chong u, a yaro, monua, salinji, jemabe, gunny, the bayin, je ukin, ushibo, weller, gambalu, kuna bais when boodling, minging bagati, a genoma. B and I is with a gongly oma. A miaji longa on Pianja don't join the yala. Anybody my type where is set I shiba. And now shed the jarrega general. I took the pin of the shibu never my solution, general Dakuna and Biodu. You second it, Dain Tower. General, oh, Genoa Mulaza dipped the Belen never marota. I only did it. I met Roma, Chaka, Kerry, and Yumu Shida at work. Bibia Darama Daining a deba. A Genoa Zadine Maro. Kakeli, the seated region of Bibia Dara Daina, Machi Devu, Tavi may Belene abuse a candy. No. Second, the Abobo Dana Matayeva, which had it that. No, the two lime of Abionilo, Iana said, don't them hope. Yeah, Kai and Mane, you are that you are Lena, you are that same bit of Kaima Bientarava. Eddie Kaima Bientar as a candy on my general, Shanta came way out that kaita, the only Jane Loma. Now don't you know the chula of the seed to Avida. General Manamani, Lojuza Nevare, Dishile, Natana said Lima, Dianari, and General Hanjani, Taipu, when Bido, the Natana said Lima, the Sidaye, China needed a legend at Chine of Chupia Bido, General Bidu, the legend Sabido, Natana said Lea Bonayarima, on where Campbell, Mishu Mibani, Chop Pau Que, no, General Ribio Weshon wedding at La Bamba Nambo, Cabania, Didima, Jauni Bido, General Bidu, Imbianjan, Ainuanija, General Nigo Mount Mari, Edward. General B and I, General that de Boari was Jimmy Dibo when be Meswagadi Beba. Eddie Dot Kuni Muri dot Lojima. No, General Natana said Lima. General B and I and in a sad then beat up Bidu Ludu, a Kuni Duncan Mam. General Ku General Ruya Dolan Eta than the Shang Male. Bidu ya Kuni Mu. Gigi Mamma Solo Dola, leading the car, General Utabare. B and I is read that than Mara, General Barbara Gemma, Bagan Bema, the Kuma Malo Puriba. No, General Anya. Don't hope, General Dolan Yima, Brojadi, Campaigni, Taunachi, Bishiniba. Any tema, General, the J Melo, who are a dollar leading the car. Any dollar leading on a bit of Lena de Ayare, Akuna, Sashim Munema. General Pianja Bido, Eddie Harry Loniba, the Jai de Ludi, Dwa Mejilo Yava. No, General Bidung, we will like Apima Kamabu. Akule, General Ruye, Dolan Yet the Mind than the Shama, Dudia Ache. General Campaign lead the Ku Lobam, Era Ozaba campaigns will be low taba. Dianari and Nidu Natana Selima and Yaga Hanjani Bawan Nimbo Ozaba campaign Lee with General Rubian Sen Nevare Ozaba campaigns with General Ria Dolan Eta Mai Maro Dudia a James Chibido, B and I Maro da Batama a James Chiba. Then the Dong campaign Lee Lotabare Eddie then the Dong and Nebido General Rubiore, see it, Saint Hinde Muri Lobam Eddie campaign Liga, the January General de Chelino.
ဒါဒီဟာလေးကဒုတိယအချိန်တစ်ခါပြန်လာရေးအနေနဲ့တော့ပထမဆုံးမှာအဲ့ဒါလေးကိုဝိုင်းဝန်းကူညီပေးဖို့ကျွန်တော်အနေနဲ့မြေတ္တာရက်ခံပါတယ်ကျွန်တော်တို့ပြောခဲ့သလိုအညာကိုခိုင်းပါကျွန်တော်တို့အလုပ်လဲလုပ်ပါမယ်နော်ပုံကိုချင်းလဲနှိုင်းရှင်ပါဖွဲ့စည်းချင်းလဲနှိုင်းရှင်ပါအဲ့ဒီနှစ်ခုလုံးကိုတော့အခြေအနေချင်းထည့်ပြီးတော့နှိုင်းရှင်သုံးသပ်ပေးပါကျွန်တော်တို့မှာနော်အဓိကလိုအပ်
หลุไล่ตัดเนี่ยตัดเนี่ยจ่ะเนี่ยล่ะหลุตัดเนี่ยอะล่ะบ้ามาไม่ရှိရင်လဲကျွန်တော်တို့ကတုံညာအစခဲ့တဲ့သူတွေเนาะဟုတ်ရှိတာနဲ့ကျွန်တော်တို့ဒိုက်ပွဲဝင်မှာအရင်လိုပဲကျွန်တော်တို့အညာသားတွေရဲ့ကိုလက်အင်္ကာတွေတွေးသားတွေကျွန်တော်တို့ထည့်ပြီးဖောက်ခွဲပြီးတော့ကျွန်တော်တို့ဒိုက်ပွဲဝင်ဖို့လဲဝင်မလေးပါဘူးအဲ့ဒါ ဒါကျွန်တော်တို့ရဲ့သစ္စာပါဒေါ်လာရဲ့သစ္စာเนาะကျွန်တော်တို့မြန်မာနိုင်ငံသားတွေမျော်လင့်နေတဲ့လူအခွင့်အရေးတွေဒီမိုကရေစီအရေးတွေကျွန်တော်တို့တိုင်းရင်းသားတွေမျော်လင့်နေတဲ့လူမျိုးစုအားလုံးရဲ့အခွင့်အရေးတွေမြို့သားတန်းတူညီရေးတွေကျွန်တော်တို့အသက်ပေးပြီးတိုက်ပွဲဝင်သွားမှာဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ရဲ့နိုင်ငံရေးသစ္စာပါเนาะကျွန်တော်တို့အကျိုးစီးပွားတစ်စုံတရာဒီကနေ့အထိဘာဆိုဘာမ
ပြီးတဲ့အင်အားတော်လန်ရေးအတွက်ပဲအသုံးချသွားမယ်ဆိုတာလဲညာကျွန်တော်တို့အနေနဲ့ဒါဂတိပေးပါတယ်အားလုံးကဒါဒီအညာသားတွေရဲ့စူးစမ်းအားထုတ်မှုလေးကိုเนาะတစ်ချိန်ကအညာသားတွေเนาะယင်းဒီပေးဆက်ခဲ့တာလေးတွေကိုပြန်ထောက်ရှုပြီးတော့အခုကျွန်တော်တို့ပြည်သူတွေမြင်ကျင်နေတဲ့အောင်ပွဲအတွက်ကျွန်တော်တို့အညာသားတွေเนาะချက်ပြီးချစ်တတ်နိုင်အောင်အားဖြည့်ပေးကြပါเนาะကျွန်တော်တို့ဒီတိန်းသတောင်း project ဒီတိန်းသတောင်းကမ်ပိန်းလေးမှာဟုတ်နည်းများမဆိုပေါ့အားလုံးကပါဝင်ကူညီပေးဖို့ကျွန်တော်အနေနဲ့ဒါမေတ္တာရက်ခံပါတယ်เนาะအဓိကတော့ဒီကနေ့ကျွန်တော်တို့သင်ပြခြင်းလဲဆိုတော့အဲ့ဒါပါပဲเนาะကျွန်တော်တို့နိုင်ငံရဲ့အခြေအနေမှာလဲဒါရှင်းရှင်းပြောရရင်ကျွန်တော်တို့နိုင်ငံအပေါ်မှာနှစ်ရှည်လာမြောက်ဖြစ်နေအုပ်ချုပ်ခဲ့တဲ့ဒီစစ်တပ်ကတကယ်ကိုရရရဲ့ပဲကြံမာတော့တယ်အဲ့ဒီအနေအထ
ကျွန်တော်တို့လက်တွဲကူညီပါเนาะ2024လေးသုံးဟုတ်မကြာတော့ခင်ကာလကကျွန်တော်တို့နိုင်ငံသားတွေလွမ်းနေတဲ့အိမ်ကိုပြန်ခွင့်ရတော့မယ်လို့ကျွန်တော်ပြောချင်ပါတယ်เนาะအဲ့ဒီလိုပြန်ခွင့်ရဖို့ကျွန်တော်တို့ကြိုးစားမယ်ဆိုတာကတော့ဂတိပေးနိုင်ပါတယ်ကြိုးစားမယ်ဆိုတာကတော့ဂတိပေးနိုင်တယ်အဲ့လိုရဖို့ကတော့အားလုံးရဲ့ပါဝင်ကူညီမှုပေါ်မှာမူတည်ပါတယ်တေချာလာကတော့ ကျွန်တော်စိတ်ထဲမှာတော့ကျွန်တော်ဒီ2024ကเนาะအိမ်ဝေးနေကြတဲ့ကမ္ဘာနေရာအသေးသေးကကျွန်တော်တို့တိုင်းရင်းသားညီကောင်မောင်တို့မှတယ်မြန်မာပြည်ကိုပြန်ခြေချအားလုံးပြောကြရမယ်နှစ်လို့ကျွန်တော်ပြောချင်ပါတယ်เนาะအဲ့ဒီအတွက်ကျွန်တော်တို့လဲသက်ဆွန့်ဆံပြကြိုးပမ်းသွားပါမယ်တက်နိုင်တာလဲဝိုင်းဝန်းကူညီကြပါเนาะကျွန်တော်တို့ရဲ့ဒီဝစာပတ်ကမ်ပိန်းလေးကိုကျွန်တော်အနေနဲ့တောင်းဆိုတာပါเนาะတစ
ကျွန်တော်တို့စပြီးတော့အသက်နဲ့ဘဝရင်းပြီးရှာပေးခဲ့ကြတယ်ကျွန်တော်တို့အညာသားတွေကိုနည်းနည်းလောက်တော့ပြန်လှည့်ကြည့်ပြီးကုညီပေးကြပါလို့လဲကျွန်တော်အနေနဲ့အပြောလိုပါတယ်ဒါကမများတဲ့ပမာဏပါเนาะအားလုံးမြတ်တာရဲ့ခံပါတယ်အဒီတန်နိုင်တဲ့နေရာပေါ့ဆက်ဆက်ရလူပုဂ္ဂိုလ်တွေကနေအဖွဲ့အစည်းတွေကနေပြီးတော့ကျွန်တော်တို့ကုညီပေးကြပါเนาะအဲကျွန်တော်ဒါမကြခင်မှာလဲဒီကျွန်တော်တို့ဒိုက်
ကျွန်တော်တို့ဒီနှစ်2024မှာအပြတ်ဖြတ်ကြမယ်လို့အော်အဖော်ညစ်ပြောကြရင်းနဲ့ကျွန်တော်တို့ဒီကနေ့ live လေးကိုနားကြရအောင်ပါနော်အားလုံးကျမ်းမာချမ်းသာကြပါစေအားလုံးလည်းကျေးဇူးတင်ပါတယ်ပါဝင်ပေးကြတဲ့တယောက်စီတိုင်း